Hello, my name is Lava. General Interest and Jama in a movie in Indian Yamia, which is an Abian Mito Zuare, General Dr. Kondrape Vare. I do not did it, or not the Miao is in a Jama Lit Kushia, Valles or Chu Chanima, Yoga Ripidore, Yoga Ripidich, Wachama, what the Alo de Yore, and the Sosa Lady Kuchendi General or Chan or Massave Nebono, or what movie along at the Norbia Massavene, the Chan or Latara Mulishi, Buddha Nil Rilashi, a bit of the Chun Luris or General Milare, Yoga Winare Changa. ကျွန်တော်တို့မလောက်ကြကြအထားပြီးတော့ရင်နောက်ထပ်မူကြီးကျွန်တော်တို့ပြန်လှုပ်လို့ရလေပေါ့နော်ဒီဟာတွေနဲ့ပတ်သက်ပြီးမှကျွန်တော်ဒီအမေကိုနေလေအမေများကြတယ်ပြီးတော့ဒီဘက်မာလဲဆိုတော့ကျွန်တော်ဒီလက်ရှိကျွန်တော်ခြံနေဒီပေါ့နော်ကျွန်တော်ရဲ့ဒီဝမ်မူကြီးအချံပေးပေါ့နော်အချံပေးနေလဲလောက်ကန်ဆောင်ရွက်နေတဲ့ခြံနေမှာဆိုလို့ရှင်ရေပိုးတက်တဲ့နီးတွေပေါ့နော်ဒီပိုးတက်တဲ့နီးတွေအတန်ရှင
တော်များလည်းလုံနေကြတယ်ပေါ့နော်လုံနေကြပြီးသားပါအာဒါပေမဲ့ကျွန်တော်တို့မရှိလဲဆိုတော့ဒီကိုသက်စေးနဲ့ပတ်သက်ပြီးမှအသုံးပြုတဲ့အခါမှာဘယ်လိုပဲကိုသက်စေးရအောင်လဲပဲကိုသက်စေးကိုကျွန်တော်တို့ဘယ်လိုအသုံးပြုရမလဲဒါတွေနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ဒီနေ့ပေါ့နော်အချင်းချုံလေးအတို့ချုပ်လေးအာကျွန်တော်ထုတ်ထားတဲ့ဒီဘယ်လိုပြောမလဲမတ်စုပုံစံပေါ့နော်ဒါလေးကိုကျွန်တော်အနေနဲ့ဒီနေ့မျှဝေပေးခြင်းလဲပေါ့နော်အာဒီနေ့ကျွန်တော်အာပေါ့နော်ဒီမွေးမြူရေးနည်းပညာအကြောင်းမျှဝေခင်ပါကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာတစ်ခုရှိတယ်ပေါ့နော်အဲ့ဒါတော့ဗာလဲဆိုတော့ယနေ့လက်ရှိမှာဆိုလို့ရှိရင်ကျွန်တော်တို့ဒီတနိုင်းတစ်ပိုင်းမွေးမြူရေးလုပ်ငန်းနေပြီးမှာပေါ့နော်အာစီပွားရေးဖြစ်စီပွားဖြစ်ပေါ့နော်မွေးမြူရေးလုပ်ငန်းတွေပေါ်အထိတက်ရောက်နေတဲ့လူတွေတော့ပေါ့နော်အဲ့လူတွေမှာဒီကျွန်တော်တို့မွေးမြူရေးလုပ်ငန်းလုပ်တဲ့အခါမှာဒီမွေးစင်တွေဝယ်ကြတယ်၊လာပေါက်စင်တွေဝယ်ကြတယ်ဒီအဆင့်မြင့်တယ်ပေါ့နော်စနစ်တကျမွေးရှင်တဲ့အတနိုင်းတစ်ပိုင်းကနေစီပွားဖြစ်စနစ်တကျမွေးရှင်တဲ့လူတွေအတွက်မွေးမြူရေးခြံသုံးပစ္စည်းတွေနဲ့ပတ်သက်ပြီးမှာပေါ့နော်ဒီအရေးသွေးအာလဲစိတ်ချရတဲ့ပစ္စည်းလဲစိတ်ချရတဲ့ပြီးတော့ဒီကျွန်တော်တို့ဒီငွေကြီးကိစ္စကအစပေါ့နော်ကျွန်တော်တို့ဒီစိတ်ချလက်ချယုံကြည်စိတ်ချလို့ရတယ်ပေါ့နော်ကျွန်တော်အမြဲတမ်းဒီမာယူပေးနေတဲ့အတိမိတ်ဆွေတယောက်ပေါ့နော်ဒီမိတ်ဆွေတယောက်နဲ့ကျွန်တော်အနေနဲ့ဒီနေ့မိတ်ဆက်ပေးခြင်းနဲ့ပေါ့နော်အဲသူ့စီမှာရနိုင်တဲ့ပစ္စည်းတွေကဘာတွေရှိမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကိုဝင်ကောင်ဝမ်းမဆင်နေရှိတယ်ရင်သားပေါင်းဝမ်းမဆင်နေရှိတယ်တားခွဲဝက်ကလေးဆင်နေပေါ့နော်ဒါတွေရှိရပေါ့နော်ဒီကျွန်တော်တို့ဒီ fiber ခင်းပြားတွေလည်းရှိရပြီးအစာခွက်အမျိုးမျိုးပေါ့နော်အစာခွက်ဒီအားကျတော့ကျွန်တော်တို့ဒါနေရန်ကအစာခွက်တွေပြီးကျွန်တော်တို့အစာခွက်အဝိုင်းတွေလည်းကျွန်တော်တို့ရှိမယ်ဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒီဝက်မွေးမြူရေးနဲ့ပတ်သက်တဲ့ပစ္စည်းပေါ့နော်တော်တော်များများစုံစုံလွန်လွန်ကိုသူ့စီသူ့စီမှာကျွန်တော်တို့စိတ်ချလက်စားနဲ့ချနဲ့မာလို့ရတယ်ပစ္စည်းအရင်တွေလည်းအာမခံတယ်ဒီမွေးရေးကြီးကိစ္စအစာပေါ့နော်ကျွန်တော်တို့ယုံကြည်စိတ်ချလို့ရတယ်ပေါ့နော်ဒီရဲ့စိုင်နမေကတော့ဗာလဲဆိုတော့ကျွန်တော်လည်းအများနဲ့အဆက်အသွယ်ရှိနေတဲ့အများနဲ့မာဖြစ်နေတဲ့ဒီဆိုင်နာမည်ကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ငွေလိုက်အောင်ပေါ့နော်သူကတော့အခြေဆိုင်ရုံအခြေဆိုင်ကတော့ဒီမန္တလေးပေါ့နော်မန္တလေးအောင်မြင်သာဆန်မြို့နယ်ပေါ့နော်ဒီမှာကျွန်တော်လိပ်စာလေးပေးရတယ်ဒီမွေးမြူသုံးခြံသုံးပစ္စည်းနဲ့ပတ်သက်တဲ့ပေါ့နော်ဒီဝက်မွေးမြူခြံသုံးပစ္စည်းနဲ့ပတ်သက်တဲ့ပစ္စည်းတော်တော်များများသူစီမှရနိုင်တယ်ကျွန်တော်တို့ဒီအစာခွက်တွေရေခွက်တွေအပြည့်ရေပိုက်ခေါင်းတွေပြီးရင်ကျွန်တော်တို့ဗာလဲဆိုလို့ AI နဲ့ဆက်ဆက်တဲ့ပစ္စည်းတွေဒီပြီးရင်ကျွန်တော်တို့ဒီဒမ်ဘီခုံပေါ့နော်ဒီရုပ်ခုံတွေအကုန်ပေါ့နော်ဒီတော်တော်များများဒီဝမိုးမီရေနဲ့ပတ်သက်တဲ့ခြံသုံးပစ္စည်းအားလုံးကိုသူစီမှာတစုတစီတည်းရနိုင်တယ်ဆိုတော့အကြောင်းလေးကိုကျွန်တော်အနေနဲ့ဒီနေရာအနေနဲ့မှာမိတ်ဆက်ပေးရပါတော့ပြီးတော့ကျွန်တော်ဒီနေ့ပြောပြအဆွေးနွေးခြင်းတဲ့အကြောင်းအရာကကြတော့ဗာလဲဆိုတော့ဒီမှာပေါ့နော်ဒီယောဂဝင်လာတဲ့ဝက်ချန်လေးကိုကျွန်တော်တို့ဘယ်လိုကိုးတက်ကြမလဲဆိုတာနဲ့ပတ်သက်ပြီးမှကျွန်တော်အနေနဲ့ဒီနေ့ဆွေးနွေးပြောပြပေးသွားမယ်ပေါ့နော်ဒီပါဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီဟာမှာဒီအကြောင်းအရာနှစ်ခုကိုပြန်ခွဲထားတယ်ဗာလေးလဲဆိုရင်ဒီပုသက်စီအမျိုးသားဗာလေးရှိတဲ့ကျွန်တော်တို့ပဲပုသက်စီကိုတောင်းရင်တင့်တော်မလဲဆိုတာနဲ့ပတ်သက်ပြီးအဲဆွေးနွေးပေးမယ်ပြီးရင်ယောဂကိုကျွန်တော်တို့ဘယ်လိုတက်ကြမလဲပေါ့နော်ဒါတော်တော်များများလဲတချို့တွေဆိုလို့ရှိရင်ဒီပိုးတွေတက်ပြီးမှတချို့ဆိုရင်ဒီခြံလုပ်ငန်းတွေကိုပြန်စနိုင်ကြပြီပေါ့နော်အဲ့အတွက်ကျွန်တော်တို့ဒီနောက်မကျသွားအောင်ဒီကာပယ်ဆေးမပေါ်မချင်းကျွန်တော်တို့ဒီဝမ်မိုးရေမလုပ်ပဲနေမလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီပိုးတွေအစင်စင်တက်ပြီးတော့ကျွန်တော်တို့ဘမိုးမီကိုပြန်လုပ်မလားဒါတော့ mobile ရွေးချယ်ရမယ်အကြောင်းအရာဖြစ်တယ်အဲ့တော့ကျွန်တော်တို့ဘိုးတေချာစနစ်တကျတက်ပြီးပြီဆိုရင်တော့ကျွန်တော်တို့ဘမိုးမီလုပ်ငန်းကိုပြန်ပြီးမှလုပ်ဆောင်နိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘိုးတက်ရှိအမျိုးသားဘာတွေရှိမလဲဆိုရင်ဒီ iodine compound တွေရှိမယ် formalin တွေရှိမယ်ဒီ glutathione တွေရှိမယ် sodium hypochlorite calcium hypochlorite ဒါတွေကတော့ဒါကျွန်တော်ဒီဒီဈေးကွက်ထဲမှာရနေတဲ့ဒါကိုသက်စီအမျိုးအစားတွေပါเนาะဒါကတော့ဒီပါဝင်ပစ္စည်းတွေတော်တော်များများကတူလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဒီကုမ္ပဏီကွာလို့ရှင်ရင်ကျွန်တော်တို့ဒီ
စီနာမည်တွေ꽈သွားနိုင်တယ်ပါဝင်တဲ့ပစ္စည်းတွေအားဒီဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒူတာရေဟောင်းနဲ့ကွန်နရီယာအမိုနီယာကွန်ပေါင်းဒါမျိုးတွေပါတာမျိုးပေါ့နော်နှမျိုးရောပါတာသုံးမျိုးရောပါတာဒါမျိုးတွေအများကြီးရှိပါတော့အဲ့တော့ကျွန်တော်တို့ပိုးသက်ဆေးတွေအများကြီးရှိတယ်အထက်မှာကျွန်တော်တို့ပဲပိုးသက်ဆေးကိုကျွန်တော်တို့ရွေးချယ်ပြီးမှသုံးတင်လဲဘယ်လိုပိုးသက်ဆေးမျိုးကကျွန်တော်တို့ယောဂကိုတည်စီနိုင်လဲဘယ်လိုပိုးသက်မလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်အနေနဲ့ဆက်လက်ပြီးဆွေးနွေးပေးမှာပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါဘုဒ္ဓဆေးအမျိုးအစားတွေပဲဘုဒ္ဓဆေးအမျိုးအစားမှာဆိုလို့ရှိရင်ကျွန်တော်တို့အေကိုဟောမှာဆိုလို့ရှိရင်ဒါအိုက်ရှ်ဘူပိုင်းအေကိုဟောရှိတယ်နောက်မှာရှိအောင်လဲဆိုလို့ရှိရင်ကျွန်တော်တို့အတိုင်းအေကိုဟောဆိုပြီးမှမျိုးရှိတယ်ဒီမှာမှာဒီအေကိုဟောကဘယ်လိုအတွက်ကောင်းလဲဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့ဒီအာနိတယအယံမြန်နဲ့ပြီးရင်အကျွင်းကျန်ဆေးအကျွင်းကျန်လုံးဝမကျန်ဘူးဒါပေမဲ့သူ့မှာဒီကျွန်တော်တို့အမွေပြန်လွယ်တယ်ဒါသူရဲ့အားနည်းချက်တစ်ခုဖြစ်သွားမယ်ပေါ့နော်ပြီးတော့ဒီကောင်ကမီးလောင်လွယ်တယ်။ပြီးတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီမှာဒီဘက်တီးရီးယားဘိုးပေါ့နော်ဘက်တီးရီးယားဘိုးမှာဆိုလို့ရှိရင်ကျွန်တော်တို့သုံးပြုလို့ရတယ်အကျိုးသက်ရောက်မှုကောင်းတယ်ပြီးရင်ကျွန်တော်တို့ဒီမှာလည်းဒါဘက်တီးရီးယားပေါ့နော်ဘက်တီးရီးယားမှာမှနည်းနည်းစားရှိတယ်အဲ့လိုမျိုးလုံးကိုကျွန်တော်တို့နိုင်တယ်ပြီးရင်ဒီဗိုင်းရပ်ရောပါပေါ့နော်ဗိုင်းရပ်မှာမှကျွန်တော်တို့အပြင်ကဟိုဘယ်လိုပြောမလဲသူရဲ့အပြင်မှာပေါ့နော်ကုတ်ထားတဲ့အဆီဂျင်လောပါတာမျိုးပေါ့နော်ဒါမျိုးတွေအခုကျွန်တော်တို့ effective ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဟိုပါပေါ့အပြင်ကအခွန်အဆီအခွန်ပေါ့နော်အပြင်မှာကျွန်တော်တို့ viral around viral ပေါ့နော် viral ရဲ့အပြင်မှာအကာပေါ့နော်အမျိုးအကာမပါတဲ့ဟာမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြောင်းလဲမှုတွေတချို့ရှိအောင်တွေးရမယ်ပြီးတော့ကျွန်တော်တို့ support ဆိုတာကျွန်တော်ဒီဗန်ဒီယာမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ android လိုအမျိုးတမ်းပါဆိုလို့ရှိရင်တော့ဒီ echo hall ကအလုံးဝ affected မဖြစ်ဘူးပြီးရင်ကျွန်တော်ဖိုင်တိုင်းမှာဆိုလို့ရှိရင် affected ဖြစ်တယ်ပြီးတော့ဒီကျွန်တော်တို့ organic matter ပေါ့နော် channel မှာဒီကျွန်တော်တို့ mic တရိုက်နေပြီးရင်တခြားဒီ machine တွေအစာတွေဒါမျိုးတွေကြံနေတဲ့ဟာမျိုးမှာဆိုလို့ရှိရင်သူ့ရဲ့အာနိသင်ကညော့သွားတယ်ဆိုတော့ကျွန်တော်တို့သိရမယ်ဒါတော့ဒီအရက်ပေါ့နော် echo hall ပေါ့နော်ဒီယာနဲ့ပတ်သက်ပြီးမှပြောပြသွားတယ်ပြီးရင် aldehyde ကကြတော့ဘယ်ပိုင်းရှိမလဲဆိုရင် formaldehyde နဲ့ကျွန်တော်တို့ diluted aldehyde ဆိုတာမျိုးရှိတယ်ဒီကောင်ကကြတော့ကျွန်တော်တို့ဒီဘယ်လိုပြောမလဲ lanergy လို့ပြောရတယ်ပေါ့နော် broad spectrum ပြီးတော့ဒီကောင်ကဘာတွေကိုနိုင်လဲဆိုလို့ရှိရင်ကျွန်တော်တို့ bacteria တွေနိုင်တယ် viral တော်တော်များများကိုလည်းနိုင်တယ်ပေါ့နော်ဒီကောင်ကောင်းတယ်ပြီးရင်ကျွန်တော်တို့ဒီကောင်ကသတိပြုရမယ့်ချက်ကကျွန်တော်တို့ဒီ cancer ဖြစ်စေနိုင်တယ်လို့ဒီမှာဆိုလို့ရှိရင် carcinogenic ဆိုတာ cancer ဖြစ်စေနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဒါဒီရမှာဆိုလို့ရှိရင်အသုံးပြုလို့ရတယ်ဒီ viral မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ envelope ပါတဲ့ကောင်ကိုမပါတဲ့ကောင်ကိုကျွန်တော်တို့တတ်နိုင်တယ်ပြီးရင် spore လည်းနိုင်တယ် fungi ဒီမှုရောဂါပိုးတွေလည်းကျွန်တော်တို့နိုင်တယ်ဒါပေမဲ့တခုတတိထားမှာကျွန်တော်တို့ဒီ channel မှာအမိုက်တရိုက်တွေအစာကျဉ်းကျဉ်းမစင်ကျဉ်းကျဉ်းဒါမျိုးတွေခုံနေမိုက်တဲ့ဒါမျိုးတွေရှိနေတဲ့ချက်ဆိုရင်တော့သူရဲ့အာနိသင်ကလျှော့ကျလာတာမျိုးကိုကျွန်တော်တို့တွေ့ရတယ်အဲအတွက်ကြောင့်မလို့ကျွန်တော်တို့ဒီပိုးတက်တဲ့အခါမှာဘယ်လိုတက်မယ်ဆိုရတာနဲ့ပတ်သက်ပြီးကျွန်တော်နောက်ပိုင်းမှာဆက်ပြီးမှရှင်းပြပေးမှာပေါ့နော်ပြီးရင်နောက်တစ်မျိုးကကျွန်တော်တို့ဒီမှာမိုင်းဂူနိုက်ပေါ့နော်ဒီတော့အားကြတော့ဘာတွေပါမလဲဆိုလို့ရှင်ကောင်းပါဆိုလို့ရှင်ကျွန်တော်တို့ cross spectrum လည်းဖြစ်တယ်ပြီးရင်ဒီကောင်ကကျတော့ဒီသူရဲ့လုံဆောင်ချက်တစ်ခုတချို့ကိုကျွန်တော်တို့ကကျွန်တော်တို့ဘာလို့ပြောလဲကန့်သက်ချက်တွေရှိရပြီးရင် SN နဲ့ရောပြီးမှကျွန်တော်တို့မတုံ့အောင်ပေါ့နော်ဒါမျိုးတွေလည်းကန့်သက်ထားတာရှိရအကောင်းဆုံးအနေနဲ့ကျွန်တော်တို့ရွေးချယ်မယ်ဆိုရင် aldehyde ဆီကိုကျွန်တော်တို့ရွေးချယ်လို့ရမယ်ပေါ့နော်ပိုးသက်ဆီမှာဒီက aldehyde ဆိုလို့ရှင်ကျွန်တော်တို့ cross spectrum ဖြစ်တဲ့ဒီ bacteria ကို viral ကိုကျွန်တော်တို့တော်တော်များများကိုနိုင်ငံပေါ့နော်ဒါဒီတော့ကြောင့်မလို့ဒီ aldehydeစုတဲ့ဟာဥစားကိုကျွန်တော်တို့ယူချင်လို့ရတယ်နောက်တစ်ခုကဘာကိုယူချင်လို့ရသေးလဲဆိုရင်ကျွန်တော်တို့ဟီလိုဂျင်အုပ်စုတွေဖြစ်တဲ့ hypochlorite အုပ်စုဘောနော်ဒါဒီကောင်ကိုယူချင်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါလုံးဝဒီကောင်က cross spectrum နဲ့မှပါတယ် cross spectrum နဲ့မှပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ယူချင်လို့ရတယ်ဒီကောင်ကဘောနော်ပြီးရင်ကျွန်တော်တို့ဘာဖြစ်ရှိနေလဲဆိုရင်ဒီကောင်ကဒီဟီလိုဂျင် hypochlorite chlorine ဘောနော်ဒီနာနဲ့ပတ်သက်တဲ့ပိုးသက်ဆေးတော့ပြင်များတာကျွန်တော်တို့ဒီနေရောင်နဲ့ជីတွေ့တဲ့အခါမျိုးမှာကျွန်တော်တို့ဒီလုံးဝအာနိသင်ပြည့်လာတာမျိုးတွေရှိတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီရင်ဖြန်းမယ်ဆိုရင်နေရောင်နဲ့တိုက်ရိုက်ជីတွေ့တာမျိုးတွေလောက်ရမယ်ပြီးတော့ကျွန်တော်တို့ချန်ပီယံမှာဖြန်းမယ်ဆိုရင်ဒီ hypochlorite ကိုကျွန်တော်တို့အသုံးပြုချက်ပေါ့နော်ဒါတော့ကျွန်တော်နေနဲ့ချက်ပြီးတာပြီးတော့ကျွန်တော်တို့ချန်သွေးမှာပဲကျွန်တော်တို့သုံးမယ်ဆိုလို့ရှိရင် bacteria ရော viral တော်တော်များများအောင်ကျွန်တော်တို့တတ်နိုင်တာကိုကျွန်တော်တို့တွေ့ရမယ်ပြီးတော့ကျွန်တော်တို့ဒီကောင်မှာလည်းကျွန်တော်တို့ဒီအဲထဲက channel မှာရှိတဲ့ organic matter တွေနဲ့ထိတဲ့အခါမှာကျွန်တော်တို့ဒီ arginine ကအယောသွားတာမျိုးကိုကျွန်တော်တို့တွေ့ရမယ်ပြီးရင် iodine compound iodine compound မှာဆိုလို့ရှိရင်သူမှာကန့်သက်ချက်တွေရှိရဲသူအားလုံးဒီ bacteria ကို viral အားလုံးကိုနိုင်တယ်လို့သူအနေနဲ့ဒါရှိဖို့
ဘယ်လိုပြောမလဲဆိုရင်မနိုင်ဘူးပေါ့နော်မနိုင်ဘူးလို့ကျွန်တော်တို့အကြမ်းမင်းပြောလို့ရမယ်ပြီးရင် oxidizing agent မှာဆိုရင်ကျွန်တော်တို့ hydrogen peroxide လို့ရှိမယ်ပေါ့နော်ဒါတွေပေါ့နော်ဒီဟာတွေကကြတော့ကျွန်တော်တို့ဘယ်မှာလဲဆိုလို့ရှိရင်ဒီမျိုးဝက်ချံကျွန်တော်တို့ဒီမျိုးဝက်ချံဝင်ဆောင်ဘက်မှာဆင်နေတာပေါ့ဘက်မှာဆင်နေတာမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီတံပိပစ္စည်းတချို့ကိုကျွန်တော်တို့ကဒီပျက်စီးစေနိုင်တယ်ပေါ့နော်တကယ်အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ potassium တုံးမယ်ဆိုလို့ရှိရင်မျက်နှာပြင်အတွက်တုံးတာမျိုးပဲကောင်းမယ်ဒီကောင်ကလည်းကျွန်တော်တို့ဒီ material ကို binder တော်တော်များများကိုနိုင်တယ်ပေါ့နော်ဒီနိုင်တယ်အတွက်ကြောင့်မလို့ပြီးတော့ဒါပေမဲ့မနိုင်ဘူးမနိုင်တဲ့ဥစ္စာကရှိတယ်ဆိုတော့ fungine တို့ဒီမှာဆိုလို့ရှိရင်ဒီပြောင်းလဲမှုတချို့ရှိရဲဝဲပြားတာမျိုးတွေရှိတာမျိုးကိုကျွန်တော်တို့သိရမယ်ပြီးorganic matter ရှိရဆိုလို့ရှင်လည်းဒီသူ့ရဲ့အာနိသင်အရောကြသွားတာမျိုးလည်းရှိနိုင်တယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒီ channel မှာပို့တက်တော့မယ်ဆိုရင်အရင်ဆုံးဒီ organic matter ဥပမာကျွန်တော်တို့အစာပဲပြည့်ပြည့်မစင်နေဒါမျိုးတွေပေါ့နော်ပုံမြင်မှတ်တရတွေကိုကျွန်တော်တို့အရင်ဆုံးရှင်းရမယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးနောက်ပိုင်းမှာကျွန်တော်တို့ထပ်ပြီးဆွေးနွေးလို့ရမယ်ပြီးရင်ကျွန်တော်တို့ဒီ organic matter ရှိတဲ့အချိန်မှာကျွန်တော်တို့သုံးလို့ရတဲ့ဥစ္စာဆိုလို့ရှင် phenol ဆိုတဲ့ဟုတ်တယ်စီတမျိုးပဲရှိတယ်ဒါပေမဲ့ဒီကောင်ကကြတော့ကျွန်တော်တို့လူအတွက်လည်းအန်ဒီရရှိတယ်လို့ဒီတရိတ်ဆိုင်အတွက်လည်းကျွန်တော်တို့အန်ဒီရရှိတယ်ဥပမာကျွန်တော်တို့ခွေးကြောင်ပြီးရင်ကျွန်တော်တို့ဝက်တွေဒါမှဆိုလို့ရှိရင်အန်ဒီရရှိတဲ့အတွက်ကြောင့်မလို့တော်တော်များများသိပ်မသုံးကြဘူးပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာ quaternary ammonium compound တို့ရှိတယ်ဒီကောင်ကလည်းကျွန်တော်တို့ဒီအခုချိန်ရမ်းမြင့်တာမျိုး pH ရမ်းမြင့်တဲ့အခါမျိုးမှာဆိုလို့ရှိရင်လည်း affected မဖြစ်တာမျိုးတွေကျွန်တော်တို့တွေ့ရမယ်ဒီကောင်ကဒီ bacteria virus အားလုံးကိုနိုင်ရဲ့လို့ကျွန်တော်တို့ဆိုလိုလို့မရဘူးပေါ့နော်ပွဲပြမှုတွေတချို့ရှိတယ်။ bacteria virus ကိုနိုင်တဲ့ဟာဆိုလို့ရှိရင်မရှိမဲ့ဆိုရင် ADH ရှိမယ်ကျွန်တော်တို့ပြီးရင်ကျွန်တော်တို့နောက်ပိုင်းရှိသေးတယ်ဆိုလို့ရှိရင် hydrogen hypochlorite ဆိုတဲ့ဥစ္စာမျိုးရှိမယ်ဒါပေမဲ့ကျွန်တော်တို့ဒီကောင်မှကျတော့နေအောင်နဲ့ထိတွေ့ရတာမှာအနိုင်ပြေသွားတာမျိုးတွေဒါမျိုးတွေရှိတတ်တယ်ပေါ့နော်ဒါကိုကျွန်တော်တို့ဒီဒီမျိုးတွေမှာသုံးဆွဲဖို့သုံးဆွဲရမယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ potassium ဆေးနဲ့ပတ်သက်ပြီးမှပေါ့နော်ဒီအဲဒီ potassium ဆေးကိုကျွန်တော်တို့ဖြည့်ချင်ရင်အကောင်းဆုံးဖြစ်မယ်ဆိုတာနဲ့ပတ်သက်ပြီးမှဟိုရှင်းမယ်လို့လည်းကျွန်တော်နေနေယူဆပါတယ်။အဲဆိုရင်ကျွန်တော်တို့နောက်လည်းတစ်ချက်ဟိုသွားလိုက်အောင်ပေါ့နော်။ဒီမှာကျွန်တော်တို့ယောဂပုံတက်ပုံအစစယောဂပုံမတက်ခင်မှာကျွန်တော်တို့ဘာတွေလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးမှအကြံပေးဒီကျွန်တော်လက်ရှိရတချို့ channel ကိုအကြံပေးတဲ့အခါမှာလုတ်ခိုင်းတဲ့ဥစ္စာလေးတွေကိုကျွန်တော်နေနေဒါပြောပြပေးမယ်ပေါ့နော်။ဒါလည်းဆိုလို့ရှိရင်ဒီမှာယောဂပုံတက်ပုံမှာကျွန်တော်တို့6တန်ရှင်ရေပေါ့နော်အ6တန်ရှင်ရေအ6တန်ရှင်ရှင်ကြည့်မယ်အပြီးရင်ကျွန်တော်တို့အစိုးတန်ရှင်ချင်းပေါ့နော်ဒါတွေပါရှိမယ်ပြီးရင်အ6ခန္ဓာပြီးရင်ကျွန်တော်တို့ပိုးတက်တာဒါတွေဘယ်လိုမျိုးလောက်အောင်လဲဆိုတာနဲ့ပတ်သက်ပြီးတစ်ချက်ချင်းကြီးကျွန်တော်တို့တွန်းကြည့်မယ်ပေါ့နော်ဒီမှာ6တန်ရှင်ရှင်ဆိုတာကကျတော့ကျွန်တော်တို့ဒီကျန်းကင်းမှာရှိတဲ့အညစ်အကြေးတွေကိုကျွန်တော်တို့လဲထုတ်ရမယ်ဒီအစာကျွင်းချင်အမိုက်ကျွင်းချင်အညစ်အကြေးတွေဒီမဆင်တွေစီးတွေဝမ်းတွေဒါတွေအားလုံးကိုကျွန်တော်တို့တန်ရှင်ရမယ်ပြီးတော့ကျွန်တော်တို့အခြားဒီခြံသုံးပစ္စည်းတွေကိုပြန်ပါဦးထုတ်တာမျိုးဒါမျိုးပေါ့เนาะဒါကတော့အချောက်တန့်ရှင်ရှင်နဲ့ပတ်သက်တာအကယ်၍သာကျွန်တော်တို့ကယောဂဝင်ထားတဲ့ခြံလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်မလဲယောဂဝင်ထားတဲ့ခြံမှာကျွန်တော်တို့အချောက်တန့်ရှင်ခြင်းမလုပ်ခင်မှာကျွန်တော်တို့ပိုးသက်စီသုံးလို့ရတယ်ပိုးသက်စီသုံးလို့ရတယ်လို့ပြောပေမဲ့ကျွန်တော်တို့ရှေ့မှာဆွေးနွေးခဲ့တယ်လို့ကျွန်တော်တို့ဒီဒီခုနကကျွန်တော်ပြောတဲ့ဒီ organic matter organic matter ရှိတဲ့အချိန်မှာကျွန်တော်တို့သုံးလို့ရတဲ့ပိုးသက်စီဥမာဘယ်ပိုးသက်စီလဲဆိုရင် phenol ဒါဆိုရင်ကျွန်တော်တို့ဝမ်မရှိတဲ့အချိန်မှာကျွန်တော်တို့သုံးမှဖြစ်တဲ့ကြောင့် phenol လို့မျိုးအားမျိုးကိုကျွန်တော်တို့သုံးလို့ရတယ် phenol ထဲမှာပါလဲဆို cruzo တို့ပါလို့ပေါ့နော်တခြားအုပ်စုဝင်တွေအများကြီးရှိတယ်အဲ့ဒါတွေကိုကျွန်တော်တို့သုံးလို့ရတယ်ဒါအချောက်တန့်ရှင်မလုပ်ခင်မှာကျွန်တော်တို့လုပ်လို့ရတဲ့အချက်အလိုမမဟုတ်ဘူးကျွန်တော်တို့ကဒီယောဂဝင်ထားတာလည်းကြာပြီအဲ့တော့ကြောင့်မလို့ကျွန်တော်တို့တန်ရှင်ရေးဒီပိုးသက်စီဖြန်းမယ်တန်ရှင်လုံးမယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒီကြံခင်အညစ်အကြေးတွေလဲထောက်တာအစာတွေဖဲအစာကျွင်းကြံတွေဖဲတာပြီးအညစ်အကြေးတွေစီးတွေဝမ်းတွေဒါမျိုးတွေအမိုက်တွေပေါ့နော်တခြားခြံသုံးပစ္စည်းကိုအပြင်အရင်ထုတ်ရမယ်ပေါ့နော်ဒါကတော့ကျွန်တော်တို့အချောက်တန်ရှင်ရှင်နဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်ဒီကျွန်တော်တို့အစိုးတန်ရှင်ခြင်းပေါ့နော်အစိုးတန်ရှင်ခြင်းမှာကျွန်တော်တို့ဘာတွေလုပ်ရမလဲဆိုရင်ပထမဆုံးကျွန်တော်တို့ဒီလူချို့ခြံနေကြတော့လဲဘာလောက်ခိုင်းလဲဆိုရင်ကျွန်တော်ဆက်ပြာရည်နဲ့တမ်းပြီးမှဈေးကြောခိုင်းတာမျိုးလောက်ခိုင်းတယ်ဒါပေမဲ့လူချို့ခြံနေမှာကျွန်တော်တို့ဒီအမုံဝါးတွေကိုကျွန်တော်ဒီရည်နဲ့အရင်ဆုံးထိုးချခိုင်းတယ်အကယ်၍သာကျွန်တော်တို့ကယောဂဝင်ထားတဲ့ခြံဆိုလို့ရှိရင်ကျွန်တော်တို့အစိုးတန်ရှင်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါဆက်ပြာရည်နဲ့တခါလဲလှုပ်လိုက်ရင်ကျွန်တော်တို့ပိုကောင်းတယ်လို့ကျွန်တော်အနေနဲ့ဒါအကြံပြုပဲပေါ့နော်ဒီကနေပြီးမှ
ပြီးတော့ကျွန်တော်တို့ဒီစက်ပြာကြီးနဲ့တန်ရှင်းတာကိုလုပ်မယ်ဆိုလို့ရှိရင်အနည်းဆုံးမိနစ်20နဲ့30ခန့်ပေါ့နော်အဲ့လောက်ကြာအောင်ကျွန်တော်တို့တေချာလုပ်ရမယ်စက်ပြာအမြုံနဲ့ကျွန်တော်တို့တေချာနှက်ထားပေးရမယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ဒီချို့တော့ဒီဟိုနယံနေဒီကြံကင်းထဲမှာကပ်နေတဲ့အညစ်အကြေးတွေအားလုံးနဲ့ကျွန်တော်တို့လုံးဝကျွတ်သွားနိုင်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီစက်ပြာနဲ့လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒါရေနဲ့ပြန်ပြီးမှဈေးချပေးရမယ်ပေါ့နော်ဒါကတော့ကျွန်တော်တို့အစိုးတန်ရှင်းနေတဲ့ပတ်သက်တဲ့ဥစ္စာပေါ့နော်ဒီရင်ကျွန်တော်တို့ပို့တတ်တယ်ပို့တတ်တဲ့အခါမှာကျွန်တော်တို့အဆိုတန့်ရင်းရင်းလုပ်ပြီးသွားပြီဥမာဆက်ပြာနဲ့လဲဆေးပြီးသွားပြီရေနဲ့လဲဆေးပြီးသွားပြီဆိုရင်ကျွန်တော်တို့အချောက်ခံထားလိုက်မယ်ဥမာကျွန်တော်တို့နေရ3ရက်လောက်ပြည့်ပြည့်ကျွန်တော်တို့အချောက်ခံထားလို့ရမယ်အချောက်ခံထားလိုက်မယ်ရေနဲ့ဆေးပြီးသွားပြီပေါ့နော်အဲဆိုရင်အဲပြီးသွားရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့မျက်နှာပြင်ပို့တတ်မယ်မျက်နှာပြင်ဆိုတာကြံငင်းမျက်နှာပြင်ပြီးရင်ကျွန်တော်တို့နေရမျက်နှာပြင်လေးဒါတွေကိုကျွန်တော်တို့ပို့တတ်ရှင်းနဲ့ပို့တတ်မယ်ပြီးရင်ခြံသုံးပစ္စည်းတွေကိုပို့တတ်မယ်ခြံသုံးပစ္စည်းကိုပို့တတ်တဲ့အခါမှာကျွန်တော်တို့ဒီအစာခွက်တွေဘာတွေကိုပို့တတ်တဲ့အခါမှာကျွန်တော်တို့ဒီပေါ့နော်ဒီဟိုမက်တယ်ဟိုဘောအစာခွက်တွေကိုကျွန်တော်တို့လုံးဝအပျက်စီးစေတဲ့ပိုးသက်ဆေးမျိုးကိုကျွန်တော်တို့ပြင်းတဲ့ပိုးသက်ဆေးမျိုးကိုကျွန်တော်တို့အသုံးမပြုရအောင်ပါเนาะကျွန်တော်တို့အစာခွက်တွေပြီးရင်ရေခွက်တွေပြီးရင်တခြားသောဒီခြံသုံးပစ္စည်းတွေကိုဒီဟိုပျက်စီးစေတဲ့ပိုးသက်ဆေးမျိုးမသုံးမနဲ့သူ့အတွက်ကောင်းတဲ့ပိုးသက်ဆေးမျိုးအပျော့မျိုးကိုကျွန်တော်တို့သုံးမိလို့ရမယ်เนาะပြီးရင်ရေပိုက်တွင်းကိုကျွန်တော်တို့ပိုးသက်မယ်ဆိုတော့ကျွန်တော်တို့ရေပိုက် line တွေပိုးသက်မယ်အဲ့ဒါဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ hydrogen bar oxide ကိုကျွန်တော်တို့အနေနဲ့သုံးလို့ရတယ်ဘာလဲဆိုတော့ကျွန်တော် hydrogen bar oxide ကိုသုံးလိုက်ခြင်းအပြင်ဒီပိုက်လိုင်းမှာရှိရဲကျွန်တော်တို့ဒီအညစ်အကြေးအားလုံးကိုကျွန်တော်တို့ဒါလုံးဝဖယ်ရှားနိုင်မယ်လောင်းဒီ hydrogen bar oxide ရဲ့တဘာဝဆိုတော့ဒီကျွန်တော်တို့ထည့်လိုက်တာ ਨੇ ဒီစားသွားတယ်လောင်းစားသွားတာဖြစ်လို့တော့ကြောင့်မလို့အထက်ကဒီဂျင်းညော်ရဲ့အညစ်အကြေးအားလုံးကိုဖယ်ရှားပြီးသားဖြစ်သွားမယ်အပြင်ကျွန်တော်တို့ရေနဲ့သစင်ပြန်စေးချလို့ရတယ်ပေါ့နော်ဒါတော့ကျွန်တော်တို့ဒီမျက်နှာပြင်ပိုးဘလူးတက်မလဲခြံသုံးပစ္စည်းတွေကိုပိုးဘလူးတက်မလဲပြီးရင်ရေပိုက်တွင်းကိုကျွန်တော်တို့ပိုးဘလူးတက်မလဲပေါ့နော်ဒါတော့ကျွန်တော်တို့ပိုးတက်ခြင်းပေါ့နော်ပြီးတော့ကျွန်တော်တို့အချောက်ခံမယ်ဒီစေးကြောပြီးသွားပြီကျွန်တော်တို့အားလုံးလုပ်ပြီးသွားပြီပိုးတက်ပြီးသွားပြီဆိုရင်ကျွန်တော်တို့အနည်းဆုံး14ရက်ခန့်အချောက်ခံမယ်ဒါမှမဟုတ်ဘူးကျွန်တော်တို့အဲ့လောက်ထိအချိန်မလုပ်မရဘူးပါနော်14ရက်ဆိုရင်ရမ်းကြာလွန်နေဆိုရင်ကျွန်တော်တို့9ရက်လောက်ထိအချောက်ခံလို့ရတယ်9ရက်ပြီးသွားရင်ကျွန်တော်တို့နောက်ထပ်ရက်ပေါ့နော်9ရက်ပြီးသွားလို့ရှိရင်ကျွန်တော်တို့နောက်ထပ်တကြိမ်ပေါ့နော်အနည်းဆုံးကျွန်တော်တို့တစ်လအတွင်းမှာပို့တဲ့စီနှစ်ကြိမ်လောက်လုံနိုင်တယ်ဆိုလို့ရှိရင်ဒီချမ်းကစနစ်တကျအကုန်လုံးတည်တည်ချာလုံနိုင်တယ်ဆိုရင်ကျွန်တော်တို့ဒီချမ်းကတစ်လအတွင်းမှာကျွန်တော်တို့နောက်ထပ်ဟိုတစ်လပြီးသွားတာနဲ့နောက်ထပ်ကျွန်တော်တို့မွေးမြူရေလုပ်ငန်းကိုပြန်လည်ပြီးမှလဲပတ်နိုင်မှာဖြစ်တယ်ပြီးတော့ကျွန်တော်တို့တစ်ခုအကြံပြုခြင်းနဲ့အကြောင်းအရာတစ်ခုရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ဒီမွေးမြူရေလုပ်ငန်းလုပ်ကြရတယ်မျိုးဝက်တွေမွေးကြရတယ်ပြီးရင်ကျွန်တော်တို့တဒိုးဝက်တွေမွေးကြရတယ်ကိုယ့်ရဲ့ဝက်ခြံကိုကျွန်တော်တို့ကဘာယောဂါမှမဖြစ်ဘူးဆိုရင်တော်တော်များများကပိုမတက်ကြဘူးတန်ရှင်ရေမလုပ်ကြဘူးအဲ့တော့ကြောင့်မလို့ကျွန်တော်တို့ကတကယ်တမ်းယောဂါဖြစ်လာရင်ကျွန်တော်တို့ဟိုဘလို့မှထိမ့်မရတဲ့အနေအထားဖြစ်တယ်ဥပမာကျွန်တော်တို့ဘက်တီးရီးယားယောဂါမျိုးဖြစ်လာအောင်တော့မှကျွန်တော်တို့ဘလို့မှထိမ့်လို့မရတဲ့အနေအထားတွေတချို့ခြံတွေမှာရှိတယ်ဘာလဲဆိုတော့ကျွန်တော်တို့အကယ်၍သာဒီကိုယ့်ခြံကိုတစ်နှစ်တစ်ကြိမ်အနည်းဆုံးဥမာကျွန်တော်တို့ဒီမျိုးဝမ်းမမွေးရလူတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီအတူဝမ်းမွေးရလူပဲဖြစ်ဖြစ်ယောဂါဖြစ်ဖြစ်မဖြစ်ဖြစ်ကျွန်တော်တို့အနည်းဆုံးဒီတစ်ကြိမ်ဒါမှမဟုတ်လို့ရှင်နှစ်ကြိမ်လောက်ထိကျွန်တော်တို့တေချာစနစ်တကျပိုးတက်ပေးနိုင်တယ်ဆိုလို့ရှင်ကျွန်တော်တို့ဒီယောဂါနဲ့ပတ်သက်တဲ့ပြဿနာတွေပြီးရင်ကျွန်တော်တို့ဒီတခြားပေါ့နော်ဒီဇီဝလုံးချုပ်ရင်းနဲ့ပြဿနာတွေအားလုံးပေါ့နော်ဒီကုန်ကြမ်းစည်းကိုကျွန်တော်တို့ရှော့ချနိုင်တဲ့ပြင်ကျွန်တော်တို့ဆုံးရှုံးမှုကိုတစ်ဖက်တစ်လမ်းကနေတားဆီးနိုင်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီအနည်းဆုံးတော့ကျွန်တော်တို့တစ်နှစ်ကိုအနည်းဆုံးနှစ်ကြိမ်ဒါမှမဟုတ်လို့ရှင်တစ်ကြိမ်လောက်တော့ကိုယ့်ရဲ့ခြံကိုအနည်းဆုံးတန်ရှင်ရေလောက်ပါပိုးသက်စီးဖြန်းမှာဒါမျိုးတွေပေါ့နော်ဒါကတော့ကျွန်တော်တို့ဒီတချို့လူတွေအတွက်ပေါ့နော်တချို့လူတွေကကျတော့ဘာမှမဖြစ်ဘူးဆိုလို့ရှိရင်ပိုးသက်စီမဖြန်းကျင်တဲ့လူတွေပေါ့နော်တချို့ကျတော့လည်းကျွန်တော်တို့ဒီနှစ်ပတ်ချာတစ်ကြိမ်လောက်ဒီသုံးပတ်ချာတစ်ကြိမ်လောက်ဒါမျိုးတွေပိုးသက်စီဖြန်းတာရှိတယ်အခုယောဂါစိုးနေတဲ့အချိန်မျိုးမှာဆိုရင်ကျွန်တော်တို့နေ့ရက်ချာတစ်ကြိမ်သုံးရက်ချာတစ်ကြိမ်ဒါမျိုးတွေဖြန်းတာမျိုးတွေရှိတယ်အဓိကကတော့ကျွန်တော်တို့ဒီပိုးသက်စီဟိုသုံးတာပေါ့နော်သုံးတာကိုကျွန်တော်တို့နဲနိုင်တဲ့မြားနဲအောင်လုပ်နိုင်ရင်တော့ကျွန်တော်တို့ကုန်ကြမ်းစည်းတွေတက်တာလာမှာပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဇီဝလုံးချုပ်ရေးတာကျွန်တော်တို့တင်းတင်းကြပ်ကြပ်တည်တည်ချာချာစနစ်တကျလုပ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပိုးသက်စည်းတွေနေတိုင်းဖြန်းနေစရာကျွန်တော်တို့မလိုအပ်ဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ကိုခြံကိုစနစ်တကျဇီဝလုံးချုပ်ရေးကောင်းကောင်းလုပ်မယ်ပြီးရင်ကျွန်တော်တို့အနည်းဆုံး6လတစ်ကြိမ်ပိုးတက်တာမျိုးပေါ့နော်ဒီခြံအားလုံးတန်ရှင်ရေလောက်ပြတာမျိုးပေါ့နော်ဒီဝက်ရှိနေတဲ့အချိန်မပြေဘဝမရှိတဲ့အချိန်မပြေခြံအားလုံးကိုစနစ်တကျတန်ရှင်ရေလောက်ပြတာမျိုးဒါမျိုးလေးတွေလောက်ပြဖို့ကျွန်တော်အနေနဲ့ဒီနေရာနေပြီးမှတိုက်တွန်းဆွေးနွေးပြောကြားလို့ရတယ်ပေါ့နော်
ဒါတော့ကျွန်တော်တို့ဒီစေးကြောပြီးတော့အနည်းဆုံး14ရက်လောက်အချောက်ခံထားတဲ့ခြံပေါ့နော်အာဘာကောင်းလဲဆိုလို့ရှိရင်ကျွန်တော်တို့အကယ်၍ဒါဒီအဲ့လိုမျိုးအချောက်မခံမှုနေရာမပြပေးဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီတချို့ယောဂဘိုးတွေကအာဘယ်လိုပြောမလဲဆိုရင်အဒီမတိပဲရှိနေတတ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဘိုးတက်စီတိချဖျန်းနေဒါပေမဲ့ကျွန်တော်တို့ဂျိုချားတွေတောင်းတွေအပြင်ဟိုကျွန်တော်တို့တကြည်မထားမိတဲ့နေရာမျိုးတွေဒါမျိုးတွေမှာပိုးတွေကတ်နေနိုင်တယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့နေဘူးအနေအောင်ပြပေးရပေါ့နော်အဲ့လိုမျိုးနေအောင်ပြပေးနိုင်တယ်ဆိုလို့ရှိရင်တော့ဒါလုံးဝ okay ဆင်ပြီးမှကျွန်တော်တို့တစ်လအတွင်းမှကျွန်တော်တို့အာပိုးတက်မယ်ပိုးတက်ပြီးတော့နောက်ထပ်ကျွန်တော်တို့မွေးမြူရေးလုပ်ငန်းကိုစနစ်တကျအသေးချာလုပ်ကိုင်နိုင်မယ်ပေါ့နော်အဲဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီအနည်းဆုံးကိုချံမှာယောဂဝင်သွားခဲ့တယ်ဆိုလို့ရှိရင်တော့မှကျွန်တော်တို့တစ်လအတွင်းကိုကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းပေါ့နော်ဒီပထမဆုံးကျွန်တော်တို့6တန်းရှင်လုပ်နိုင်အောင်ဆိုရင်တော့ဘာလို့လုပ်ဖို့အတွက်ဒီကိုအနေနဲ့စိတ်မတန်ဘူးဆိုရင်ကျွန်တော်ပထမဆုံးဒီ organic matter ပေါ့နော်ဒီရဲ့အမိုက်တရိုက်တွေပြီးရင်ဒီအစာကျင်ဒတာမျိုးတွေမှာရှိနေတဲ့အချိန်မှာအနိဒင်မပြေသွားတဲ့ပိုတက်ဆီမျိုးကိုတုံးမယ်တုံးပြီးတော့မှကျွန်တော်တို့ဒီ MIT ID ကိုပြန်လဲထုတ်မယ်လဲထုတ်ပြီးရေးဆေးချမယ်ဆက်ပြားနဲ့ဆေးမယ်ဆက်ပြားနဲ့ဆေးပြီးရင်ကျွန်တော်တို့အနေငယ်အချောက်ခံမယ်တရနေ့လောက်အချောက်ခံမယ်ပြီးရင်ကျွန်တော်တို့ပိုတက်ဆီဖြန်းမယ်ပိုတက်ဆီဖြန်းပြီးသွားရင်ကျွန်တော်တို့ခုနှစ်ရက်တောင်မှမဟုတ်လို့ရှင်14ရက်အချောက်ခံမယ်အဲပြီးသွားပြီဆိုလို့ရှင်နောက်ထပ်တစ်ကြိမ်ကျွန်တော်တို့ပိုတက်မယ်ပိုတက်ပြီးတာနဲ့ဟော်မိုနီရဲ့လုပ်ငန်းကိုကျွန်တော်တို့စနစ်တကျပြန်လုပ်လို့ရမယ်ပေါ့နော်ဒါကတော့ကျွန်တော်တို့ ਨੇ ဒီနေ့ဆွေးနွေးပြပြပေးခြင်းနဲ့အကြောင်းအရာလေးပေါ့နော်။ဘာလဲဆိုတော့တော်တော်များများလဲဒီယောဂနဲ့ကိုရင်ဆိုင်ခဲ့ရတဲ့တချို့ဆိုလို့ရှင်နလန်ပြတ်မထူနိုင်လောက်အောင်ကိုယောဂဇိုးကြီးနှိမ့်ဆက်သွားခဲ့တယ်ပေါ့နော်။အဲ့တော့ကြောင့်မလို့ဒီနေရာနေပြီးမှကိုချံကိုစနစ်တကျလေးပိုးတက်ပြီးမှမူလရဲ့လုပ်ငန်းကိုပြန်လည်ပြီးမှစတင်ကြပါလှုပ်ဆောင်ကြပါလိုအပ်တဲ့အကူအညီများရှိခဲ့ရင်လဲကျွန်တော်စီကိုဆက်သွယ်ပြီးမှမေးမြန်းနိုင်တယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်စီကိုဖုန်းနဲ့ဆက်သွယ်ပြီးမေးမြန်းလို့ရတယ်ပေါ့နော်အဲဒါကတော့ကျွန်တော်ရဲ့ဒီပေ့မှာလဲဖုန်းနံပါတ်လေးရှိရပေါ့နော်ဒါမှမဟုတ်ဘူးကျွန်တော်ကိုဒီ Messenger နေလာဆက်သွယ်ရှင်နေဆိုရင်လဲရတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီမွေးမြူရဲ့လုပ်ငန်းနဲ့ပတ်သက်ပြီးမှကျွန်တော်စီကအကြံဉာဏ်ယူရှင်နေဆိုလို့ရှင်လဲကျွန်တော်စီကိုဒီဖုန်းဆက်ပြီးမှမေးမြန်းတိုင်းမယ်ဆွေးနွေးရတယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ပြောခဲ့တဲ့အကြောင်းအရာကအကျိုးရှိမယ်လို့လည်းယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်